Hello guys, so guys, it's me wife Okulor again from www.sunnydakota.com. ยังติงั้นถ้าว่าเจอดีเนี่ยมายักเข่เลย object ที่สาวทานเนี่ยมาโอเค object ที่สาวอีกฝ่ายเรียกว่ามา action เลยสนาริตัดเลยคือเจ้าหนูดีมาโมนูสุดเนี่ย class เลยมาเนี่ยอันนี้ยังพยายามเนี่ยบ้าจังเลยโมนูสุด class ไม่ใช่เลยแล้วโมนูสุด class กูตัวที่สาวเมย์ก็ constructor เอ constructor ที่เรียก funky ส่งตัวอะไรไอ้ส่งเอามาลาวิที่สาว private muse CLASS classนามเยอะโมโนพีเอ็มเอ้บ้าจังเลยเจ้าถ้ามาโมโนลูคลาสนามเยอะโคเกอรี่ละวันนี้ยังเลี้ยงชีโร่ละมาชีโร่บ้าจังเลยโมโนสตรัคลาสกูตีสาวเลยลูกมาแอคชั่นเลสันอะไรอันดรอยพีเอ็มมีอะไรพีเอ็มเนี่ยงามตีอยู่กว่าไอ้อะไรแอคชั่นเลสันเราจะอิมพลีเมนต์ลงเลยไหม AIMBLEMENT S อิมพลีเมนต์ลงไหมไปเลย ACDIONSDENELEXANA แอคชั่นเลสันเราอิมพลีเมนต์ลงไปแล้วเอามาลาวิโอ้ถ้าส่วนนี้ถ้ามาพี่เจ้าหน้าที่เด็กคนนี้มาชีโร่ ISTEเป็นอันกูตัวนี้นอตเซนอยู่ใช่ไหมนอตเซนมาเราจะโน้ตว่า if statement นี่มีอะไรที่สอง if อะไรที่มี if we end even พอมาชี้เลยจะโน้ต variable even อ่ะที่ even เบียร์ยามาเลยจะโน้ตที่ x ออกจากกันแล้วบูเลยมา var one แล้วบูมาละ var two เลย variable แล้วบูมา var three แล้วบูมาละ var four แล้วบูมาจะโน้ตไม่ตีเลยแต่แม้ไอ้ even ยาลายว่าสุดท้ายมันตัว var one เนี่ยยาลายสุดจะโน้ตว่าที่มาลาชิ้น if statement เนี่ย gas s o u r c e solvesยิ่งมีกูยากเองไม่สูงเฮ้ยยิ่งมีกูเบียร์ยากเองไม่ is equal to var one var one นี่วิโอดีโอแต่บูยากเองไม่สูงจันโอว่าพี่อุบลทบิมเลย string string is equal to จันโอถ้ามาประกาศที่สองเกิดฟาร์อีเวส string หลังโคราละไอ string แต่บูอันยิ่งยากไปเลย string string dot format format จันโอ string format ดีอยู่ตรงไหมแต่เราติงเกียร์พี่เดี๋ยวจะนำมาชิ้นไม่ใช่หรือเปล่าแต่เป็นคนในวิโอที่มาb o x b o w f i e n d f 1 x ဆိုပြီးတော့အဖြေထုတ်ပေးမယ်ပြီးရင်ဒီမှာလာပြီးတော့ double quote ခံ person as ထည့်မယ် person as အဖြေပေါ့ဗျာကျွန်တော်တို့ပြီးရင်ဒီနောက်မှာလာပြီးတော့ခဏလေးကျွန်တော်တရားရှင်းပြမယ်ဒီနောက်မှာလာပြီးတော့ gd get even event even dot gd get a c t i 1 action c o mM A N D command ဆိုပြီးကျွန်တော်ရေးပေးလိုက်မယ်ပြီးရင်နောက်ဆုံးတော့ဒီ semicolon ပေးလိုက်မယ်โอเคဒါဘာလို့ပြောရလဲဆိုတော့ကျွန်တော်တို့အကယ်၍များဒီမှာ if ကနော်အကယ်၍များ even get so ပြည့်တက်က even get so ဆိုတော့ဒီ event အခြေအနေကရခဲ့တာဖြစ်မယ်ဆိုရင်ဘယ်ရရမှာလဲဒီ event တွေကြောင့် action တွေသနာကနားထောင်အောင်လေသူကလှမ်းဖို့ဝင်မှာပြည့်တက်က var 1နဲ့မှာစာရဲတဲ့ var 1ကနေရမှာပေါ့ဒီ event ဟောဒီ event ကနော်အဲ var 2မှာပြည့်တက်ကစာရဲတဲ့ကျွန်တော်တို့ရမယ် event ဘယ်ကနေရမှာလဲ var 2ကနေရမှာပေါ့အခုကတို့ခုကကျွန်တော် var 1တက်ပြင်ဆင်လာတာအကယ်၍များ var 1မှာစာရိုက်ထည့်လို့ပြ action လေးတနာတရင်ချက်လာလက်ပို့ပြီဆိုတာ ਨੇ အဲ့တော့ကျွန်တော်ဘာလုပ်မလဲ box v1 ဆိုပြီးတော့ box v1 ဆိုတဲ့အဖြေကိုထုတ်ဝေးမယ် x ဖြစ်ပါသည်ဒီ %s ကဘာလဲဒီနောက်ကတန်ဖိုးပဲကျွန်တော်တို့ event.getaction command get action command ဘာလုပ်လဲဆိုတော့ဒီ text v ထဲမှာပြည့်တဲ့ရိုက်ထည့်လိုက်တဲ့စာတော်ကိုလှမ်းယူပြီးတော့အဖြေဖြစ်ထုတ်ပေးတယ်ဘယ်နေရာမှာလဲအဲ့ဒီ %s နေရာမှာကျွန်တော်တို့
box V1X PDL ထဲတံပိုးဆိုပြီးကျွန်တော်ပြောလိုက်မယ်ဒီ event get action ကိုမှငါပြိတက်ကျွန်တော်တို့မှာ leader quality တိစောက်ထားမှာမလားအဲ့ဒီ leader quality မှာ server ရိုက်ထည့်ရမယ်အဲ့တော့ပြိတက်က variable 1မှာ server တဲ့ထည့်ရင်အဲ့ variable မှာ right 1နဲ့မှာ server ရိုက်ထည့်တယ်တံပိုးကျွန်တော်ကလှမ်းယူပြီးတော့အဲ့ဒီမှာ box V1X ဆိုပြီးတော့ပြိတက်ရိုက်ထည့်တဲ့ server ကိုအဖြေထုတ်ပေးလိုက်မယ် okay ဒါဆိုရင်တော့ if ပထမ if statement ကိုရှင်းပြီလို့ကျွန်တော်ထင်တယ်ဒုတိယ if statement ကိုသွားမယ်ကျွန်တော်ဒီမှာကွာ square bracket တွေခံမရေးဘူး curly bracket တွေခံမရေးဘူးအစားဆိုကျွန်တော်တို့ကဒီတိုင်းတွေခံရေးတယ်ခံရေးခြင်းနဲ့မိတ်ဆွေတို့ရေးခြင်းရေးလို့ရတယ်ကျွန်တော်ကမရေးဘူးဆိုတာကစားသောက်တစ်ချောင်းနဲ့အဖြေထုတ်တာမဟုတ်လို့ကျွန်တော်တို့အများကြီးရှုံအောင်ရေးတဲ့အတွက်ကြောင့်ရေးစရာမလိုဘူးလို့မရေးတာ okay နောက်တစ်ခုက ELRC asset အမှမဟုတ်ဘဲနဲ့ event ဒီ event.gdgetsource ကျွန်တော်တို့ get source ဆိုတဲ့ event ကိုကျွန်တော်တို့အခြေအနေကို action listener လှမ်းပို့ခဲ့မယ်လမ်းမှုခဲ့တဲ့အခြေအနေဟာ variable 2မှာဖြစ်နေခဲ့တယ်ဆိုရင်ကျွန်တော်ဒီမှာလာပြီးတော့အဖြေတစ်ခုထုတ်ပေးမယ် strg string ပုံမှန်တိစောက်ခဲ့တဲ့ string ရဲ့တန်ဖိုးကမလျှော့ဘူးเนาะရှင်းရှင်းလေးမေးဆိုလို့တရားကြည့်ကြည့် strg string.format format ဆိုပြီးတော့ format ပုံစံနဲ့အဖြေထုတ်မယ် formate တဲ့ mat format format ပုံစံနဲ့အဖြေထုတ်မယ် formate mat okay box bar fiel okay fiend v 2x ဆိုတော့လှဝအောင်လို့ကျွန်တော်တို့ column လေးခံလိုက်မယ်ပြီးရင် person x ဒါပြည့်တဲ့ရိုက်ထည့်တဲ့တန်ဖိုးပြီးရင် comma ခံမယ်အထက်ကအတိုင်းပဲ event event.get comma ac dn1 action comma ဆိုကျွန်တော်ထည့်ပေးလိုက်မယ်ဒီ action comma ကဘာလို့မလဲပြည့်တဲ့ထည့်ရကျွန်တော်တို့တကယ်လို့များ var event 2မှာပြည့်တဲ့ကတစ်ခုခုရိုက်ထည့်ရင်ကျွန်တော် action listener ဟေးငားတိုင်းမှာလာပြီးတော့ပြည်တကရိုက်ထည့်နေပြီဟေးဆိုစာရရိုက်ထည့်နေပြီဟေးဆိုဘယ်လိုလှမ်းပေးမလဲဟဲ့ဒီမှာ variable တန်ဖိုးကဘယ်နေရာမှာရိုက်ထည့်လဲဆိုတော့တန်ဖိုးဒီနေရာကနေလှမ်းပေးမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကလှမ်းပေးခဲ့တဲ့ဟဲ့ဒီ event တန်ဖိုးလေးက event နဲ့လိုက်ယူခါရလေနော် event တန်ဖိုးလေးက variable 2မှာပေါ်ခဲ့ရဆိုရင်ဖြည့်ထုတ်ပေးမယ်အဖြေကိုဒီနေရာမှာရေးပေးလိုက်မယ်ဘာလို့ဖြည့်ထုတ်ပေးမှာလဲပြည်တဲ့ရိုက်ထည့်တဲ့တန်ဖိုးလှမ်းပြီးတော့ get action command နဲ့လှမ်းယူမယ်လှမ်းပြီး hey person as နေရာမှာဖြည့်ထုတ်ပေးလိုက်မယ်အဲ့တော့ box v2x person as နေရာမှာပြည်တဲ့ရိုက်ထည့်တဲ့တန်ဖိုး okay good တကယ်လို့ကျွန်တော်တစ်ချက်တော့ပြန်ရေးလိုက်အောင်စိတ်ထဲကဘလို့ဖြစ်နေမြို့အဲ့ဒီအမီအောင်ပြရတာတခုခုမှားနေလို့ရကျွန်တော် okay piva addf ac dn1 action liste and e alexa okay ဒါပါပဲအော်ရပါပြီအဆုံးကဘာမှားနေလဲမသိဘူးเนาะကျွန်တော်ဘလို့မှအဖြေရှာလို့မရဘူးဖြစ်နေအဆုံးကအမီအောင်များပြရတာလေအခုတော့ okay ဝါပြီပြီးတော့ class mono implement ဆိုပြီးတော့ mono မှာတခုခုမှားနေတယ်take action okay ရရင်မူလမှာတစ်ခုမှာအဲဒါမှကျွန်တော်တို့ဆက်လုပ်မယ်ပုံမှားကအမှုအလုံးလို့ပဲပေးထားတာပဲ okay ရထားလိုက်တော့အခုကျွန်တော်တို့ variable 1မှာပြည့်တဲ့စာထည့်ရိုက်ထည့်လိုက်ရင်လည်း action listener လှမ်းပို့ပေးမယ်အဲလှမ်းပို့ပြီးရင်ကျွန်တော်တို့ action event ကလုံးမဲ့အလုပ်ကိုကျွန်တော်တို့သဘောပေါက်သွားပြီအဲ variable အဖြေပေးပြီးသွားပြီဒါမှမဟုတ် variable 2ဆိုတဲ့ taxi ထဲမှာပြည့်တဲ့ကလာပြီးတော့တစုံတစ်ခုရိုက်ထည့်မယ်ဆိုရင်လည်းကျွန်တော်တို့ကအဖြေပေးဖို့အဆင်သင့်ဖြစ်နေပြီအခု variable 3ထဲမှာ variable 3ရတော့မလို့ဘူးနော် variable 3ရမလို့ဆိုတာကျွန်တော် variable 3ကိုဘာလို့တီထွင်ခဲ့ပြီလဲကျွန်တော်စတင်တိစောက်ကလေးက set additive မှာ for လောက်ထားတယ်ဘာမှထည့်လို့မရဘူးလို့ကျွန်တော်လုပ်ထားတယ်ဆိုတော့ဒီမှာလောက်ကျွန်တော်လာထည့်တာလောက်ပုံနဲ့ထားလိုက်တော့နောက်တစ်ခုကျွန်တော် access statement တိစောက်မယ် ERC as if အကယ်၍များ if we end event.get source source get source dev is equal to 2ညီနေခဲ့မယ်ဆိုရင် pva ပါ piva နေရလာခဲ့ဆိုရင်ကျွန်တော်တို့ကတန်ဖိုးက piva ဆိုတဲ့အဆိုELRC PM ES come on ERC as piva နေရလာခဲ့ဆိုရင်တော့ကျွန်တော်တန်ဖိုးဒီမှာလာပြီးတော့ string string x equal to string string .forma ဒီ format format ပုံစံနဲ့ password password x ဆိုပြီးတော့ဖြည့်ထုတ်ပေးမယ်ပြီးရင်ဒီမှာ person as ထည့်မယ်အဲ့ person as ဘာဖြစ်မလဲ event e comma ခံအောင်မယ်if we and the event.ged အထက်ကအတိုင်းမျိုးတော့ဘာမှမကွာဘူး acdin1 action command action command ကိုထည့်ပြလိုက်။ဒါဘာလို့ပြောရလဲကျွန်တော်တို့ရှင်းနေပါတယ်။password fee ဆိုတဲ့ variable piva ထဲမှာပြည့်တက်ကတစ်ခုခုရိုက်ထည့်လိုက်ရင်ကျွန်တော် action listener လမ်းပြီးတော့တရင်လမ်းပို့မယ်ဘယ်လိုလဲ။ဟဲ့နေရာကို variable passing through နည်းနဲ့လမ်းပို့မယ်။လမ်းပို့ရတဲ့ action event ကဒီအောက်ကအချက်တွေအတိုင်းလုပ်လို့မယ်။အောက်ကအချက်တွေမှာ password 3 piva နဲ့ပတ်သက်တဲ့ variable password variable နဲ့ပတ်သက်တဲ့တန်ဖိုးကဒီနေရာကတန်ဖိုးအဲ့တော့ password x ဆိုပြီးတော့အဖြေထုတ်ပေးလိုက်မယ် event.get action ဆိုပြီးတော့ပြည့်တဲ့ရိုက်ထည့်လိုက်တဲ့ password ကိုနှမ်းယူမယ်ဒီ event.action command နဲ့နှမ်းယူမယ်နှမ်းယူပြီးတော့ဟဲ့ဒီနေရာမှာ password as နေရာမှာအဖြေထုတ်ပေးမယ်ဒါဆိုရင်ကျွန်တော်တို့အဖြေ3မျိုးလုံးအတွက်အဆင်သင့်ဖြစ်နေပြီအဖြေ4မျိုးတော့မရှိဘူးကျွန်တော်တို့ဘာဖြစ်လို့လဲ var3 ရအသေးဖြစ်နေမှာမဟုတ်လို့ကျွန်တော်တို့က an additive ပဲလုပ်ထားမယ် okay
ခုကျွန်တော်နောက်တော့တစ်ခေါက်ထပ်ပြောပြမယ်အခုပြိတက်က variable 1မှာ demo မှာလာပြီးတော့ text box ထဲမှာစာရိုက်ထည့်ရင်ဘာဖြစ်မလဲဟဲ့နေရာ event demo ကဘာဖြစ်မလဲ variable 1ဆိုပြီးကြာလာမယ်အဲ့တော့ action ကဘယ်ပုံမှာလာတယ် action action listener ကvariable 1ကိုဒီမှာလှမ်းပို့ပေးလိုက်မလားဒီ variable 1ကိုဒီနေရာမှာလှမ်းပို့ပေးလိုက်တော့ action event တဘောပေါက်သွားပြီဒါဆို variable 1မှာဥပမာအလုပ်လုပ်ရမယ်အဲ့တော့ variable 1အတွက်အလုပ်ကဒီမှာကျွန်တော်ကျူရင်ရေးချပြီးတာဟဲ့ဒီအဖြစ်ပေးတဲ့ထဲတဲ့တန်ဖိုးလမ်းယူမယ်ယူပြီးတော့ဟဲ့ parcel s နေရာမှာအဖြစ်တဝေးမယ်ရှိရစာတမ်းနဲ့တွဲပြီးတော့ box v1x ပေးတဲ့ရိုက်ထည့်လိုက်တန်ဖိုးအလုပ်ပဲခေလို့မယ် variable 2ဆိုရင် tag စီးနေမှာပြိတက်ကစာရိုက်ထည့်လိုက်ရင် action listener လမ်းပြီးတော့ object ကိုလမ်းပါ passing through လုပ်ပေးမယ်တန်ဖိုးကိုဘာပို့တန် passing through လုပ်ပေးမယ် variable 2လို့ passing through လုပ်ပေးမယ်အဲ့တော့ variable 2ကဒီနေရာကိုရောက်လာမယ်ဒါဆို action event အတီးသွားပြီအော်ငါလုပ်ရမယ့်အလုပ်က variable 2ပေါ်မှာပါလားအဲ့တော့ variable 2ကိုသူလိုက်ရှာလိုက်တယ်ရှာလိုက်ပထမတစ်ခုက variable 1မဟုတ်ဘူးအဲ့တော့ variable 2ကိုဒုတိယတစ်ခုမှာတော့တွေ့တယ်အဲ့တော့ဘာလုပ်လိုက်လဲသူ့ရဲ့အလုပ်ဖြစ်တဲ့ event get action command ဆိုပြီးပြည့်တဲ့ရိုက်ထည့်တဲ့တန်ဖိုးကိုယူပြီးတော့ box v2x ဆိုပြီးတော့ parcel s နေရာမှာပြည့်တဲ့ရိုက်ထည့်တဲ့တန်ဖိုးကိုဖြည့်ထုတ်ပေးလိုက်တယ်ဒီကဒါတူဒါ password variable ပဲ password variable ကိုအဲ့လေဒီတိုင်းပဲaction listener လမ်းပြီးနားထောင်နေတယ်ပြည့် password variable မှာပြည့်တက်ကလာပြီးတော့စောင့်ကြည့် action listener စောင့်ကြည့်နေတဲ့အချိန်ဒီမှာပဲပြည့်တက်ကတမှုတစ်ခုကိုရိုက်ထည့်လိုက်မှာဒါဆိုရင် password var ထဲမှာလာပြီးတော့တမှုရိုက်ထည့်ပါတယ်ဆိုပြီးတော့ object ကတစင် variable passing through လုပ်ပေးလိုက်မယ်ဒီကိုရောက်လာမယ် event ကိုအဲဆို event လမ်းပြီးစဉ်းစားမယ်အော် okay var ထဲမှာလာပြီးတော့ action event လက်တွေ့ပြီလေနော် var ကို password variable ကိုအော်ဒါဆိုရင် password variable နဲ့တပတ်အဖြေကအဖြေထိုးအောင်မှာပါလားဆိုပြီးတော့ဒီအောင်ဆုံးအဖြေကိုလာပြီးဖြေထုတ်ပေးမယ်ဟိုကအဖြေတော့ရေးရပြီးအဖြေထုတ်တဲ့ခါကျရင်တော့ကျွန်တော်တို့ဘလို့အဖြေထုတ်ပေးမှာလဲကျွန်တော်တို့massive box လေးတစ်ခုနဲ့အဖြေထုတ်ပေး massive box ကိုသုံးတာကတော့ကျွန်တော်တို့ဟိုအပေါ်မှာလာပြီးတော့ import လုပ်ထားတဲ့ geocean pin ရဲ့အကူအညီနဲ့ကျွန်တော် massive box ကိုတည်ထွင်လိုက်မယ် okay စမယ် geopdn1 option geopdn1 option pne pin geopdn pin dot show อะไร message message dialog box show message dialog box ဆိုပြီးတော့ကျွန်တော် parameter နှစ်ခုပြတယ် message dialog box ကို call လေးပဲပထမ parameter မှာကျွန်တော်ဘာရေးမလဲကျွန်တော်ကပထမ parameter unusual na ဒါကတော့ဟို message box လေးမှာဘယ်လိုနေရာမှာလာပြီးပေါ်လာမှာလဲဘာညာပေါ့ဗျာကျွန်တော်က na ဆိုတော့ပုံမှန်တန်ဖိုးဝတ်ထားတယ်ကျွန်တော်မပြုတ်ပြင်တော့ဘူးလို့ဒီဒီက parameter မှာကျွန်တော်ဘာထားမလဲအဖြေထုတ်ပေးမယ်တကယ်လို့variable 1မှာဆိုရင်ကျွန်တော်တို့ကပြည့်တဲ့ရက်ထည့်တဲ့တန်ဖိုးကိုပြန်ပြီးဖြည့်ထုတ်ပေးမယ်ဒါတွေအတွက်ဖြည့်ထုတ်ပေးနိုင်တာဘာပဲဖြည့်ထုတ်ပေးရဒီမှာ string ဆိုတဲ့ variable လေး string ဆိုတဲ့ variable လေးဒီကလည်း string ဆိုတဲ့ variable လေးဒါကြောင့်မို့ကျွန်တော် string ဆိုတဲ့ variable ကိုအထက်မှာချုပ်ပြီးတိစောက်ခဲ့တာအဲ့တော့နားရဲ့နောက်မှာ string string ကိုထည့်ပေးပြီးတော့နောက်ဆုံးမှာ semicolon နဲ့ပေးလိုက်ဒါဆိုရင်ကျွန်တော်တို့ပြည့်တဲ့ကြိုက်တဲ့နေရာမှာလာပြီးတော့စာရိုက်တဲ့အဲ့ဒါကိုကျွန်တော် action listener ကလမ်းဖက်မယ်ပြီးတော့ action event ကိုလမ်းပို့ပေးမယ် action event ကတက်ဆိုင်ရအဖြေကိုလမ်းပြီးတော့ထုတ်ပေးမယ်ဘယ်လိုနဲ့ထုတ်ပေးမလဲ message box လေးနဲ့အဖြေထုတ်ပေးမယ်အခုကကျွန်တော်တို့မှာပြည့်နာတစ်ခုတက်နေသေးပဲခဏလေးကျွန်တော်အိပ်ပြည့်နာကိုရှင်းလိုက်မယ် okay ကျွန်တော်အမှတ်သွေးပြီကျွန်တော် take action လုပ်ထားတယ်တကယ်တော့ကျွန်တော်ကအရင်မှတ်တက်နေရောဝါလို့သူ take action ပေးလို့မရဘူး action action performed perform action perform လို့ပေးလိုက်ဒါဆိုရင်ပုံမှန်ပေါ်တဲ့အနီကိုလေးပြောက်သွားပြီအခုဆိုရင်တော့ကျွန်တော်အားလုံးအဆင်ပြေနေပြီဒီဘက်သင်္ကန်းဒီဘက်စာမျက်နှာမှာအားလုံးလည်းကျွန်တော်လုံးလုံးပြီးသွားပြီအာ variable လည်းတိစောက်ပြီးပြီ variable မှာ text field လည်းထည့်ပြီးပြီအဲ့ text field လေးကို action listener နဲ့လည်းနားထောင်ပြီးသွားပြီ text field လေးမှာဖြစ်ပေါ်လာများတွေကို action event ကိုလမ်းပို့ပြီးပြီတွင်ခုလာတဲ့တင်းချက်လက်မူတည်ပြီးတော့ action event ကလည်းအလုပ်လုပ်ဖို့တော့အဆင်ပြေဖြစ်နေပြီပြောကျွန်တော်တို့ polo class ကိုသွားလိုက်မယ် polo class ကိုသွားပြီးကျွန်တော်တန်ဖိုးတစ်ခု import လုပ်ရရှိတယ် ambiguity import ကျွန်တော်ဒီဘက်မှာတိစောက်ခဲ့ window လေးကိုကျွန်တော်လာပြီးလမ်းခေါ်တော့မှာခေါ်ပြီးအလုပ်လုပ်ခိုင်းတော့မှာပေါ်ကအလုပ်ကတော့လုပ်မှာတေချာနေပြီဒါပေမဲ့အဲ window လေးကိုပိတ်ဖို့ကျွန်တော်လုပ်ရတယ်ပိတ်လို့မရမှာဆိုတော့ကျွန်တော်ပိတ်ဖို့တွားပြီးတော့တခု import လုပ်ရမယ် java x.swing.j frame frame j frame ဆိုပြီးတော့ j frame ကို import လုပ်လိုက်မယ် j frame ကိုမသုံးရသေးတဲ့အတွက်ကြောင့် wire ကိုလေးပြရတယ်အခုမပုံနဲ့ကျွန်တော်လာသုံးမယ်ဒီမှာအရင်ဆုံးတိဆောက်မှာက object တခုတိဆောက်မှာ funky ကနေပြီးတော့ color ဆိုတော့ object တိဆောက်မယ်တမ်းဘူးကို new funky ပဲ funky လို့ပေးလိုက်မယ်ခုချိန်တော့ဆိုရင်တော့ message လေး object တိစောက်တော့ join နေပြီကျွန်တော်မျောလင်းပါတယ်ပြီးရင်ကျွန်တော်လာပြီးတော့နောက်တစ်ဆင့်ကိုလာဆိုရဲ facility တိစောက်ပြီးနောက်တစ်ဆင့်မှာပိတ်ဖို့အရင်လုပ်မယ်ကျွန်တော်ဘာမှမလုပ်ဘူးကိုလာကိုလှမ်းပိတ်မယ် SED စာကိုလာဆိုဝင်းဒိုးလေးပေါ်လာမှာမလားကိုလာဘာလုပ်ရလဲကျွန်တော် funky class ကရှိတဲ့တန်ဖိုးတွေအားလုံးပြောတာ funky class မှာဝင်းဒိုးတိစောက်ထားတယ်နော်အဲ့ဝင်းဒိုးလေးကိုကျွန်တော်တို့အလုပ်ပြီးသွားရင်ပိတ်ဖို့လုပ်မယ် save defaultcross close OBERADN1 operation serve default close operation ဆိုပြီးကျွန်တော်ပြလိုက်မယ်ပြီးရင်ဒီထဲမှာလာပြီးတော့ t
JFRAME frame JFrame dot is it enclosed လို့ပြောလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကပိတ်လိုက်တာနဲ့ဝင်လို့လေးကိုထွက်သွားလို့ကျွန်တော်တို့ပြောလိုက်တာပဲเนาะ sub default close operation ကရရင်မရဘူးဘာဖြစ်လို့လဲ JFrame import လုပ်ထားရတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီ polo class မှာ JFrame ကိုလာပြီး import လုပ်ရခြင်းဖြစ်တယ်ဝင်လို့လေးကိုပိတ်လို့ရအောင်လို့ okay နောက်တစ်ဆင့်မှာကျွန်တော်တို့လာပြီးတော့ window လေးကို kwalia.sedisa as isa site window လေးရဲ့အရွယ်အစားကိုကျွန်တော်တို့သတ်မှတ်မယ်သတ်မှတ်တဲ့ချိန်တိုင်းဘာကုန်လာမှမလို့ပဲကျွန်တော် 250 pixel 250 ဒါအကျဉ်း 200 pixel object နဲ့ comma 200 pixel object မဆိုးဘူးเนาะ 150 pixel height အမြင့်လို့ကျွန်တော်တို့သတ်မှတ်လိုက်မယ်ပြီးရင် နောက်တစ်ဆင့်မှာလဲ kula.sedisa wsi bne vibe server ကျွန်တော် window လေးကို ကျွန်တော်တို့မြင်နိုင်လားမမြင်နိုင်ဘူးလားဆိုတာမမြင်နိုင်ဘူးလို့ထားရင်အမ FASC force ဆိုရင် ကျွန်တော် window လေးကမြင်ရမှာမဟုတ်ဘူးကျွန်တော်မြင်ရအောင်ထားခြင်းတဲ့အတွက် TR UE true ပြီးရင် end ကို name semicolon နဲ့ဒါပဲအားလုံး okay ပါပြီ program run လုပ်ရပြီကျွန်တော် start run မယ်ပြီးရင် တစ်ခေါက် meet လောက်အချိန်နဲ့ကျွန်တော် session ပြမယ်တကယ်တော့ဒီမှာကျွန်တော်တို့က JFrame ကို import လုပ်ရခြင်းကကျွန်တော် window လေးကိုပိတ်လို့ရအောင်လို့ ရှိသင်ခန်းသားပါလဲသင်ခဲ့ပြီးပြီ sub default close operation ကဝင်း window ပိတ်ဖို့အတွက်ကျွန်တော်တို့သုံးတယ် JFrame ပေါ်မှာ exit on close လို့သုံးရတယ် okay ပြီးရင် exit ဒါဆိုရင်ဒါထည့်လိုက်ရင်တော့ကျွန်တော်တို့ကို window လေးကပိတ်လို့ရပါပြီ ကျွန်တော် window လေးကိုကိုးစားပြုတာကဒီ cooler ဆိုတဲ့ object ကဘာကြောင့်လဲ schematic ဆောက်ထားတယ် funky class ကနေပြီးတော့ cooler ဆိုတဲ့ object ကိုတည်ဆောက်တယ်ဘာမှမဆိုလှမ်းတုံးလို့ရတယ် အဲ့တော့ funky class ကပိုင်ဆိုင်တဲ့ window လေးကိုကျွန်တော် cooler ဆိုတဲ့ object နဲ့ကိုးစားပြုပြီးတော့သူ့ကိုပိတ်တဲ့ခလုံးနှိမ့်လိုက်ရင် ထွက်သွားလို့ကျွန်တော်တို့ပြောလိုက်မယ်ပိတ်လိုက်လို့ကျွန်တော်တို့ပြောလိုက်မယ်ပြီးတော့ subside ဆိုပြီးတော့အရွယ်စားကျွန်တော်တို့ဟိုအချိန်နဲ့ကိုလာရဲ့အရွယ်စားက200တရား90ပြီးတော့200အကျယ်နဲ့190အမြင့်ကိုလာရဲ့ကိုလာဆိုရင်ဝင်းလို့ရဲ့အကျယ် ဝင်လို့ပေါ်လာပြီဝင်လို့ပေါ်လာကျွန်တော်တို့ကအရင်ဆုံးWEI ဒီမှာလာပြီးတော့အန်တာတဲ့နေမှာWEI FIA ကိုဝင်ဝိုင်ဖိုင်ကိုလောက်ရတယ်ပြီးအန်တာခေါ်လိုက်မယ်ဒါဆိုရင် box 3 1 x wifi ကိုလာလို့ဖြေပြလိုက်မယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ second box လေးမှာလာပြီးတော့တန်ဖိုးတစ်ခုရိုက်ထည့်လိုက်ပြီး ပတ်စဝတ်ပြီးမှတော့ကျွန်တော်တို့ကလိုက်ပတ်စဝတ်ရိုက်ထည့်လိုက်မယ်ပတ်စဝတ်ကတင်းတင်း3 4 6ဆိုပြီးတော့ပတ်စဝတ်ပြီးမှပေါ်လာတယ်โอเคဒါပဲပြန်သင်ခန်းသားတော့ဒါလေးပေါ်လာဖို့တော့ကျွန်တော်တို့မှလုပ်နေရတာเนาะဒီကောင် ဒီပုံလေးနဲ့တခြားတွဲရှင်းပြလိုက်ရအောင်ဒီပုံကိုကျွန်တော်တို့တစ်ချက်ပြန်သွားလိုက်variable လေးခုတည်ဆောက်တယ် variable ပထမတစ်ခုက gtext v enter your name တို့ကြည့်လိုက်နော်ကျွန်တော်တို့ဒီမှာ variable ပထမတစ်ခုဖြစ်တယ်ဟုတ်ပါ enter your name okay တို့ text box လေးဖြစ်သွားတာနော်သူက gtext v ဆိုတော့ text တွေဝင်လို့ရတဲ့ fee ပေါ် area လေးပေါ့ဗျာနော်အဲ့ဒါနံပါတ် 1 ဒုတိယကကျတော့ကျွန်တော်တို့ဘာလို့ရေးထားလဲ variable 2က second box ဆိုတဲ့နာမည်ရှိတယ်လာကြည့်လိုက် text v လေးထဲမှာထပ်မှလာပြီးတော့ second box ဆိုတော့အတွေ့ရကြည့်ထားနော်တခြားလေး okay နောက်တစ်ခုမှာကျွန်တော်တို့ variable 3 ကိုဖန်တီးတယ် 2 ကတော့ an additive ပဲဆိုတော့တိဖြတ်လို့မရဘူးလို့ကျွန်တော်တို့လုပ်ထားတယ်ပြီးရင် set an additive or set additive ဆိုပြီးတော့ method ကိုပို့ပြီး force ထည့်ထားတယ်ဒါကြောင့်မလို့ဘာမှ edit လုပ်လို့မရဘူးဘာမှ တိဖြတ်လို့မရဘူးဒီမှာလာပြီး an additive လုပ်ထားတယ်လုပ်ထားတဲ့ပေါ့ text view ကိုတွေ့ရမယ်ဘာကြောင့်လဲကျွန်တော်တို့တိဆောက်ခဲ့တာဟုတ် okay နောက်တစ်ခုက password fee password fee ကကျွန်တော်တို့ insert password လို့ရေးထားတယ်ဒါပေမဲ့ password fee ကစာရပြပြလို့မရဘူးစလုံးလေးတွေပဲပြမယ်ဒီမှာစလုံးလေးတွေပဲပြရမယ် okay ဟာ password fee okay နောက်ကျွန်တော်တို့အောက်ကိုဆင်းကြည့်မယ် hurry variable 1 မှာလာပြီးတော့ကျွန်တော်တို့ကပစုံတစ်ခုလုပ်ခဲ့ရင် var 1 ကဘာလဲလဲ text free area enter your name enter your name ဆိုတဲ့နေရာမှာတစ်ခုခုလုပ်တာနဲ့ကျွန်တော်တို့ကတန်ဖိုးကို of x object ကတစ်စက်နှံ့လွှဲပေးမယ်ဘယ်သူ့ကိုလဲ action event ကိုနှံ့လွှဲပေးမယ်အဲ့လုပ်တဲ့ variable နေရာကိုပြောချင်တာက hurry enter your name ဆိုတဲ့နေရာမှာကျွန်တော်တို့တစ်ခုခုရိုက်ထည့်လိုက်ရင်အဲ့ရိုက်ထည့်လိုက်တဲ့တန်ဖိုးရိုက်ထည့်လိုက်တဲ့စာကို action listener ကနားထောင်ပြီးတော့ action event ကိုပြပေးမယ်လို့ကျွန်တော်တို့ပြောနေတာ။ဟဲ့ဒီနေရာမှာ text for fee เนาะဒီမှာ wifi ကိုရိုက်ထည့်လိုက်ပြီလေเนาะအဲ့လိုရိုက်ထည့်တာနဲ့ဟဲ့ဒီ action listener ကတည်နေတယ်တည်ပြီးတော့သူကဘယ်လိုပြပေးမလဲ။ဟဲ့ဒီ action event ကို လမ်းပြီးတော့ variable passing through နည်းနဲ့လမ်းပြီး tempo ကိုလမ်းပို့ပေးတယ်။ဟဲ့အောင်ကြီး variable 1 မှာတော့ဒီကောင်စာရိုက်နေပြီ။ဘယ်မှာလုပ်မလဲဆိုတော့သူက action event ကဘာလုပ်လဲသူက
ကျွန်တော် variable မှာစာရိုက်ခဲ့ရင် variable 1ဆိုရင်အဲ့ဒီ text stream မှာစာရိုက်ဖိုင် text stream မှာစာရိုက်ခဲ့မှာဆိုရင်မှလာကြည့်လိုက် event ပြောဒီလို event ဆိုတာကျွန်တော် event ဘယ်လိုပို့ဝေးမှာ action listener ပို့ဝေးမှာအဲ့ဒီ event ဒီနေရာက event က get solve ရရှိခဲ့တဲ့တန်ဖိုးဖြစ်မှာဆိုရင်ရင်းမြစ်ရရှိခဲ့မှာဆိုရင်ပေါ့ဗျာဘယ်ကနေလဲ variable 1 variable 1ကနေရရှိခဲ့ဆိုရင်အဖြေကို about free x ဒီမှာ percent လေးပါတယ် percent လေးက event get action command တော့ပြည့်တဲ့ tile လေးတဲ့ number ကိုလမ်းယူမယ်ဆိုတော့အဲအမိတ်ပေးထားတဲ့အချက်ပြန်တော့ပြည့်တဲ့ကြိုက်တဲ့ number ရိုက်တယ်ကျွန်တော်ဆို wifi formula ရိုက်တယ်အဲ့ဒါကိုဘယ်လိုလမ်းယူမလဲအဲဒီ event get action command လမ်းယူမယ်ပြီးရင် password as ရနေရာမှာထည့်ပေးမယ် password as ကတော့စာနာတန်ဖိုးထုတ်မယ်ဆိုနေရာကျွန်တော်လာပြီးတော့ wifi formula ရိုက်ပြီးတော့ enter နှိပ်လိုက်ဒါဆိုရင် box fee 1x wifi formula အဲ့ဒါ wifi 1 new wifi formula ကျွန်တော်နည်းနည်းကြည့်အောင်တော့ခံမှာတော့ထည့်လို့အောင်ခဏလေးbox fee 1x wifi formula တစ်ချက်တော့ကြည့်မယ်ကျွန်တော်ဒီမှာရေးခဲ့ box fee x percent တော့ wifi formula ဘာ wifi formula ပဲရရတာလေဟဲ့ပြည့်တဲ့ရိုက်ထည့်လိုက်တဲ့တန်ဖိုးနေရာဒီမှာကြည့်ဟဲ့ပြည့်တဲ့ရိုက်ထည့်လိုက်တဲ့တန်ဖိုးနေရာက box fee 1ပဲ okay နှိပ်မယ်ဖြတ်မယ်နောက်ကြတော့ကျွန်တော်ဒီကိုပြန်လာမယ်လာပြီးတော့နောက်တစ်ဆင့်ထပ်ကြည့်မယ်အကဲပြည့်တဲ့က variable 2မှာလာပြီးတော့တန်ဖိုးတစ်ခုရိုက်ထည့်မယ်ဆိုရင်ကျွန်တော်တို့ကvariable 2ဆိုတော့ variable 2ကဘာဖြစ်နေမလဲ set come on man ရွေးလို့မရဘူးဖြစ် variable 2ရဲ့တန်ဖိုးကဘာဖြစ်နေလိမ့်မလဲ second box ဖြစ်နေလိမ့်မယ်ဒီမှာလာကြည့်လိုက် second box ကိုတွေ့ရလိမ့်မယ် variable 2ရဲ့တန်ဖိုး okay အဲ့ second box ရှိတဲ့နေရာမှာကျွန်တော်လာပြီးတော့တန်ဖိုးရိုက်ထည့်ခဲ့မယ်ဆိုရင်ပြီးမဲ့အဖြေက action event ယူပြီးတော့အဖြေကို box fee 2x ဆိုပြီးတော့ပြည့်တဲ့ရိုက်ထည့်တဲ့တန်ဖိုးလမ်းယူပြီးဖြေထုတ်ပေးမယ်မလာပြီးတော့ကျွန်တော်တစ်ခုရိုက်ထည့်လိုက်ကြည့် second နေရာမှာကျွန်တော် delete sign r tag ကိုရိုက်ထည့်လိုက်ကြည့်ဒါဆိုရင် the box fee 2x တက်ဆိုရဲ့ဖြည့်ထုတ်ပေးမယ်။ဘာကြောင့်လဲ?ကျွန်တော်အမိတ်ပေးထားတာကို box fee 2မှာရိုက်တန်ဖိုးတစ်ခုရိုက်ထည့်လိုက်ရင်အဲ့ box fee 2x ဆိုပြီးအဲ့တန်ဖိုးကိုလမ်းယူမယ်။ရိုက်ထည့်တဲ့တန်ဖိုးကိုပြင်ဒီမှာလာပြီးဖြည့်ထုတ်ပေးမယ်။ဒီကဒီနေ့လည်းတွေ့တာဗျာ။ password လည်းဒီတိုင်းပါပဲ။အားလုံးကောင်းတော့မကဲဘူး။နားမလည်တာရှင်မေးပါ။ကျေးဇူးများကြီးတင်ပါတယ်။ဒီမှာလာခေါ်ရတာတော့ရှင်းရှင်းလေးပဲကျွန်တော်နှစ်ခါသုံးခါတင်ပြရအောင်တောင်း။